Pratap ni alamai mengelah macam. Di kini adat ni jadi ni kau jasa bayar mahfiz pay. Di kini jasa bayar ni jadi ni kau. Rancak daya atau jemu, pokliga beli bu bahu bankat teman kau jadi suai jadi. Tetapi walaupun tiba jemu, pemandat ngasa yang ainu jasa ni suai jadi. Sashiya ni jadi ni kau jasa bayar mahfiz pay. Ujung jasa bayar ni jadi kau. Rancak daya atau jemu, pokliga beli bu bahu bankat teman kau jadi suai jadi ma. ในมาเดียวเนเซอร์กงเดมูมาแทรนเจตเทียต้องพิมพ์อัตราปกติการผลิตของเขาคิดดูไล่เดลุโอ้แบงก์ทุกอย่างไล่ไปและชิมาแทรนเจตเทียต้องพิมพ์เว็บเพจเขาในมาสีวายแบงก์ซีวีซีเอเยอร์กงแบรนช์เนี่ยพีโอซีเอเยอร์กงแบรนช์เดียวเขาคิดดูชาร์บิโอซีวีแบงก์เอเยอร์ดีแบงก์ยูเอบีแบงก์เนี่ยในมาชิมสองแบงก์ด้วยกับทั้งแบงก์คิดดูไล่จากพิมพ์ไปที่ยุ่งยิ่งมาเนเซอร์กงเลยยิ่งยุ่งมา แม้ว่าชีวิตในงานจะต้องเหนื่อยยากเหวี่ยงพากาเหวี่ยงไร้สัญญาปกติการเป็นในพิเศษคุณอยู่เจ็บเจ็บรู้สวาเฉยสำหรับปีตัดที่วันแรกปีบ้าเจ็บปมุปมแม่แท้งานเสียงไอ้หนูจะเส้นในโซ่ตัดมาจะคุณเนี่ยตัดที่วันแรกปีบ้าเจ็บปมุปมแม่แท้งานเสียงไอ้หนูเอาจะเส้นตัวให้รู้ที่เอาไว้แต่ว่าตัดที่วันแรกพวกคุณนี่ก็เดี๋ยวเสียกว่ากูจะอัดชาเจ็บปมุปยามเช็บปีก็ไม่ไหนที่จะเดี๋ยวในเซ็กเกย์เดี๋ยวไปชาเจเน่เสียมูดิจะจ่าจิโน
င်းကရရှိမှုနေပါခြင်းနဲ့ဈေးနှုန်းမြင့်တက်ခြင်းဘဏ်ငွေကြေးကိစ္စတွေနဲ့ဒေါ်လာဈေးမြင့်တက်ခြင်းသွေးအားစုများဈေးနှုန်းမြင့်တက်နေခြင်းတို့ကြောင့်ဥရောပတို့တင်ပို့မှုတွေလည်းများစွာရောနေခဲ့ပါတယ်။ပြည်ရင်းသိတဲ့အတော်များကိုဝယ်ယူဖို့ကံလန်းကြတဲ့နိုင်ငံများယခုအထိရှိနေပေမဲ့ပို့နိုင်မှုကတော့မရှိနိုင်သေးဘူးလို့ဆိုပါတယ်။ဒီခုနှစ်မှာဖရဲသခေါ်တင်ပို့မှုကဆရာမင်းတို့ခန့်တာရှိနေပြီးကြံသီးနှံတွေကလည်းလက်ရှိအချိန်ထိပြပတင်ပို့မှုမရှိသေးဘူးလို့သိရပါတယ်။မြန်မာနိုင်ငံကနေတရုတ်နိုင်ငံကိုသီးနှံ25မျိုးကိုမူဆဲ၊လွေကျဲ၊ချင်းရွှေဟော၊ကံပိုက်တီနဲ့ကျိုင်းတုံနေဆက်စခန်းတွေကတစ်ဆင့်တင်ပို့နေကြတာဖြစ်ပြီးတရုတ်နဲ့ကုန်သွယ်မှုကရခိုင်နစ်ကထက်ထောက်ဝက်ကျော်ကျဆင်းလျက်ရှိနေတာဖြစ်ပါရဲ့ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့ကော်ပိုရိတ်မြို့နယ်အတွင်းမှာရှိတဲ့ပြောင်းဆိုင်တောင်သူတွေအနေနဲ့ဒီခုနှစ်မှာဈေးကောင်းရရှိဖို့ပြောလိုက်တဲ့စိုးရိမ်တဲ့မှာ KAB နဲ့ကော်ပိုရိတ်မြို့နယ်အတွင်းရှိတနိုင်းတစ်ပိုင်းပြောင်းဆိုင်တောင်သူတွေအနေနဲ့ဒီခုနှစ်မှာအပူချိန်ပြင်းလာကြောင်းရခိုင်ပြည်တစ်ထက်ရေပိုသွင်းရခြင်းထွေရချင်းနဲ့ပိုသက်စီတွေပြန်ပေးရပြီးတော့ကုန်ကျစရိတ်အများကြီးအတွက်ဈေးကောင်းရရှိဖို့ပြောလိုက်နေရရှိကြောင်းရေချော်ကြီးကျွတ်ရမှာရှိတဲ့တနိုင်းတစ်ပိုင်းပြောင်းဆိုင်တောင်သူတွေထံကနေသိရပါတယ်ကော်ပိုရိတ်မြို့မှဈေးကြီးမှရောင်းချရရှိတဲ့ပြောင်းမှုတွေကဒေတာထွက်ပြောင်းမှုအနည်းငယ်သာရှိပြီးဖန်တို့ကတစ်စဝယ်ယူတဲ့ပြောင်းမှုတွေကတော့ကော်ပိုရိတ်မြို့မှဈေးကြီးမှအဓိကထားရောင်းချရရှိရလို့ပြောင်းမှုရောင်းချရရှိတဲ့ဈေးတဲ့တူကပြောပါရဲ့ရှင်ဆက်လက်ပြီးတော့ဒေတင်ကောလာဟာလာရထွက်ပေါ်ပြီးတော့အန်ဟူဆော့နဲ့ပန်ဂျီဟိုလိုနှစ်ယောက်တွေ့ရိုက်ကူထားတဲ့ဟိုးရင်ကတပုန်နဲ့ပြန်လဲပြန့်နေတဲ့စိုးရဲတဲ့မှာစစ်သူတွေဖြစ်နေကြရဲ့ဆိုရဲကောလာဟာလာထွက်ပေါ်ပြီးရင်တော့သူတို့နှစ်ယောက်ရဲ့အရင်ကအကူထားခဲ့တဲ့တပုံတွေဟာဆိုရှယ်မီဒီယာနဲ့အွန်လိုင်းအသံမှာပြန်နေနေကြတာပါမင်းသားအန်ဟိုဆော့နဲ့မင်းသမီးပန်ဂျီဟိုတို့တွေ့နေကြရဲ့ဆိုရဲသတင်းတွေထွက်ပေါ်လာခဲ့ပြီးမကြာခင်မှာပဲပရိသတ်တွေကသူတို့နှစ်ယောက်နဲ့ပတ်သက်တဲ့အချက်လက်တွေကိုရှာဖွေခဲ့ကြတာပါအဲဒီနောက်မှာတော့အန်ဟိုဆော့နဲ့ပန်ဂျီဟိုတို့ရဲ့2019လောက်ကအဝေးစားအမတ်စီအတွက်အကူထားခဲ့တဲ့အရင်ကတပုံတွေဟာတပန်လူတွေရဲ့အစိမ်းဝင်စားမှုကိုခံနေရတာပါ။အဲဒီအချိန်တုန်းကမင်းသမီးပတ်စီဟွန်းကအနောက်စားတူဖြစ်တဲ့ဂျိုဟန်ဂရီနဲ့တွေ့ခဲ့ရဖြစ်ပြီးလာတော်ကြာမှာတော့အတူတူနဲ့ဟာလန်ခွဲခဲ့ကြပါရဲ့။လက်ရှိမှာထွက်ပေါ်နေတဲ့ဒိတ်တဲ့သတင်းတွေနဲ့ပတ်သက်ပြီးအန်ဟွန်ဆော့နဲ့ပတ်ဂျီဟွန်းတို့နှစ်ယောက်ရဲ့ဘက်ကနေသုံးတရာတုံ့ပြန်ဖြေရှင်းတာမျိုးမရှိသေးပါဘူးရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့ Grammy ကိုတပိတ်ပေါက်ထားပြီးမဲ့ဆရာရှိခဲ့တဲ့ Weeknd ဆိုတဲ့သတင်းမှရှင်။တဲ့ Weeknd ဟာ Grammy စုပေးပွဲကိုတပိတ်ပေါက်တယ်လို့ပြောထားပြီးသူ့ရဲ့နောက်ထပ် ထွက်ရှိလာမယ့် album တွေကိုလည်း Grammy မှာဘယ်တော့မှမတင်သွင်းတော့ဘူးလို့ပြောထားပေမဲ့2022ခုနှစ်ရဲ့ Grammy စုပေးပွဲမှာတော့ဆုရရှိခဲ့ပါတယ်။ဒါဟာဘယ်လိုဖြစ်ဖြစ်ခဲ့ရလဲဆိုတာကတော့အမြင့်ရင်း Able to Free ဖြစ်တဲ့ The Weeknd ဟာတကယ်တော့ Recording Academy ကိုစိတ်ကျနေသူဖြစ်ပါတယ်။အကြောင်းကတော့2020ခုနှစ်မှာထွက်ရှိခဲ့တဲ့သူ့ရဲ့နာမည်ကျော် Even After Hours ကို Recording Academy ကစကားတွေစီးရင်မှာမထည့်သွင်းခဲ့လို့ပဲဖြစ်ပါရင်ဒါကြောင့်လဲအဲ့ဒီချိန်တွေကသူ့ရဲ့နောက်ထပ်မဲ့ album တွေကို Grammy မှာအစုအတွက်ထည့်သွင်းစဉ်းစားပေးဖို့မတင်သွင်းတော့ဘူးလို့အတည်ရင်ပြောထားခဲ့ရဖြစ်ပါရင်ဒါပေမဲ့လည်းဒီခုနှစ် Grammy မှာတော့ထူးဆန်းစွာနဲ့ပဲ The Weeknd ကအစုတစ်ခုရရှိခဲ့တာပါ
ဖရက်ဒီသတင်းဌာနနဲ့အင်တာဗျူးမှာပြောထားခဲ့တာဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်။ဒီနေ့ရဲ့ပြည်သူသတင်းအစီအစဉ်ကိုတော့ဒီမှာပဲညနာချင်ပါတယ်။ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။